မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ17ရက်နေ့ရက်နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာအကြမ်းဖက်စစ်ရှုံးကောင်စီဘက်က80ဦးသေဆုံးပြီးအလင်းဝင်သူနဲ့စစ်တပ်ပန်း150ဦးဖမ်းဆီးရရှိကာစစ်ကောင်စီတပ်ဖွဲ့ဝင်295ဦးပျောက်ဆုံးနေကြောင်းသိရပါတယ်ရှင်စစ်အာဏာသိမ်းပြီးတဲ့နောက်စစ်ရှုံးကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု3192ခုလုပ်ဆောင်ခဲ့ပြီးပြည်သူ1949ဦးသေဆုံးခဲ့ရပါတယ်စစ်ရှုံးကောင်စီကိုအာဆီယံခေါင်းဆောင်တွေကပြစ်တင်ရှုတ်ချလိုက်ပါတယ်ရှင်ဘူတီတောင်မှာဝါခုတ်သွားတဲ့ပြည်သူလူအုပ်ကိုအာဆာကတပ်ပြီးအလောင်းဖြောက်လိုက်တယ်လို့ AA ကထုတ်ပြန်ထားပါတယ်ရှင်မြင်းချန်က PDF ထိန်းချုပ်နယ်မြေထဲတကောင်စီရင်လာောက်ရင်တက်ညာမှာမဟုတ်ဘူးလို့ MBT တပ်ဖွဲ့ကတတိပေးလိုက်ပါတယ်ဒီသတင်းနဲ့အတူဒီကနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပြမဆောင်သတင်းတပုတ်အနေနဲ့စကိုင်းတိုင်းပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာစစ်တပ်ဘက်က80ဦးဝင်းကျင်တေဆုံးပြီးအလင်းဝင်သူနဲ့စစ်တုပ်ပန်း150ဦးဖမ်းဆီးရရှိကာစစ်ကောင်စီတပ်ဖွဲ့ဝင်295ဦးပျောက်ဆုံးနေကြောင်း NUG ကာကွယ်ရေးဝင်ကြီးဌာနအမတ်1စစ်ဒေသကသတင်းထုတ်ပြန်ထားပါတယ်ရှင်ပင်လယ်ဘူးမြို့ကိုအော့ဖ်ကလ15ရက်နေ့မှာစတင်တိုက်ခိုက်ခဲ့ရာအောက်တိုဘာ10ရက်နေ့မှာအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်မြို့သိမ်းတိုက်ပွဲအတွင်းစစ်ကောင်စီဘက်က90ဦးခန့်တေဆုံးပြီး295ဦးပျောက်ဆုံးနေကြောင်းစစ်ကောင်စီတပ်ဖွဲ့ဝင်225ဦးထိခိုက်ဒဏ်ရာရရှိကာ60ဦးစိုးရိမ်ရကြောင်းအလင်းဝင်လာသူ48ဦးနဲ့စစ်တပ်ပန်း102ဦးဖမ်းဆီးရရှိကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်စစ်ကောင်စီတပ်ဖွဲ့ဝင်များကမူရစ်ဆေးဝါးသုံးဆွဲထားသည့်များကိုတွေ့ရပြီးစစ်တပ်ရဲ့အဓိကအခြေပြုတဲ့စခန်းဖြစ်တဲ့ရဲစခန်းမှာလည်းဘိန်းမဲထုပ် 18 ထုပ်ခမတပိတ်တာထုပ်ဘိန်းပြူဆက်ပြကွက်1352ခုဘိန်းဖြူအထုပ်သေး1285ခုကိုသိမ်းဆည်းရမိကြောင်းသိရပါရရှင်စစ်ကောင်စီတပ်ဖွဲ့ထံကလက်နက်ကြီးလက်နက်ငယ်မျိုးစုံ400ကျော်ခရမ်းမီကြောင်အမြောက်အများကြောက်စိမ်းတို့လက်ောက်စိုက်စုံ234ခုစတာလင်အစုံတစ်ခုအထိုင်းချမ်းမှာ5ခုကျောလွယ်ဒရုန်းရှူရာဂန်4ခုဒရုန်းရှူရာဂန်တက်ဘလက်တစ်ခုဒရုန်းအသေးတစ်ခုဆက်သွယ်ရေးဆက်အစုံ8ခုဆက်သွယ်ရေးဆက်ပါဝါဆပ်လိုင်းလက်လက်9ခုလက်ဝဲစစ်တေတာဘုံတစ်လုံးသိမ်းဆည်းရမိကြောင်းသိရပါရရှင်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲအတွင်းစစ်တပ်ကလေရင်ဖြင့်အကြမ်းရေ680ကျော်ဘုံသည်အလုံး9000ကျော်ကျဲချတိုက်ခဲ့ခဲ့ကြောင်းပင်လယ်ဘူးမြို့သိမ်းတိုက်ပွဲတွင်စစ်တပ်ရဲနှင့် SNA တပ်မဟာ614ပူပေါင်းတပ်အင်အား982ဦးရှိခဲ့ပြီးစစ်ကူရင်အားအများပြားကိုလေကြောင်းဖြင့်လာရောက်ချပေးခဲ့ကြောင်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အကြမ်းဖက်စစ်ရှုံးကောင်စီက2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်အော့ဖ်ကလာအထိလေကြောင်းတိုက်ခိုက်မှုဖြစ်စဉ်3292ခုလုပ်ဆောင်ခဲ့ပြီးပြည်သူစုစုပေါင်း1949ဦးသေဆုံးသွားကြောင်းညံလင်းသစ်သုတေသနအဖွဲ့အစည်းကသိရပါတယ်ရှင်ဆီအာနာတိမ့်ပြီးတဲ့နောက်ဖြစ်ပေါ်ခဲ့တဲ့စစ်ရှုံးကောင်စီရဲ့လေကြောင်းတိုက်ခိုက်မှုများမှာပြည်သူ2453ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးလေကြောင်းတိုက်ခိုက်မှုကြောင့်ဘာသာရေးအဆောက်အအုံ248ခုစာတင်ကြောင်142ခုဆေးရုံ55ခုပျက်စီးခဲ့ပါတယ်ရှင်အကြမ်းဖက်စစ်ရှုံးကောင်စီကယခု2024ခုနှစ်လေလကာလအတွင်းလေကြောင်းတိုက်ခိုက်မှု820ခုပြုလုပ်ခဲ့ပြီးပြန်မြတရက်ကိုလေကြောင်းတိုက်ခိုက်မှုဖြစ်စဉ်ခုနှစ်ခုနေပါတိုက်ခိုက်ကလေကြောင်းတိုက်ခိုက်မှုများတွင်ပြည်သူ455ဦးသေဆုံးသွားကြောင်းညံလင်းသစ်သူတေသနအဖွဲ့ကပြောဆိုထားပါတယ်ရှင်2024ခုနှစ်မေလမှာအော့ဖ်ကလာအထိရက်ပေါင်း123ရက်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုညံလင်းသစ်သူတေသနအဖွဲ့ကလေလံဆန်းစစ်မှုများလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးရခိုင်နယ်ရှမ်းပြည်နယ်မြောက်ပိုင်းမှာလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့မှုအများဆုံးဖြစ်ကြောင်းသိရပါတယ်ကျန်းဖတ်စစ်တပ်ကရခိုင်မှာလေကြောင်းတိုက်ခိုက်မှု186ကြိမ်ရှမ်းပြည်မြောက်ပိုင်းမှာ152ကြိမ်မန္တလေးမှာ132ကြိမ်ကချင်မှာ109ကြိမ်စကိုင်းမှာ82ကြိမ်မကွေးမှာ45ကြိမ်တနင်္သာရီနဲ့ချင်းတွင်းမှာ39ကြိမ်ကရင်မှာ29ကြိမ်ပဲခူးမှာ9ကြိမ်ကရင်နီမှာ10ကြိမ်မွန်နဲ့ရှမ်းပြည်တောင်ပိုင်းမှာ6ကြိမ်စီပြုလုပ်ခဲ့ကြောင်းသိရပါတယ်ရှင်စစ်ကောင်စီကိုအာဆီယံခေါင်းဆောင်တွေပြစ်တင်ရှုတ်ချလိုက်ပါတယ်။ဒီသတင်းအကြောင်းအရာကိုဆက်ပြီးပြောပြချင်ပါတယ်ရှင်။မြန်မာပြည်ရင်းစစ်အဆုံးတက်ရေးအစီအစဉ်အကောင့်ထဲဖို့ဖို့မြန်မာစစ်ကောင်စီကစ조사တာတွေမမေရရလုံလုံလောက်လောက်မရှိဘူးလို့အာဆီယံခေါင်းဆောင်တွေကအော်တိုဘာလ10ရက်နေ့မှာပြစ်တင်ရှုတ်ချလိုက်ပါတယ်။
AFP ga twe ya de thait ti asiwe mu chan ma pa shi da phit bi 2022 khu ne sit ana tain phi de naw tadin pat twe atwin ASEAN boun tabaw tu nyi chan 5 khu go sit kaun si ga tabaw tu khe bi me sit ana san jin du re go twe thwat tan yo phyo khwe bi shit sat twa ni de lo tadin ma phaw pya cha ba de shin sit ana tain phi de naw lu thaun ne chi tat phyat khe yom ga lu tan ne chi o ain nwe swun khwa ya bi po kaung mu ne anagat de atwa lu nge taw taw mya mya pi pa thwat khwa de ဖြစ်ကိုတွန်းပို့တယ်လို့ဆိုပါတယ်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအခွင့်အရေးအထူးကိုယ်စားလှယ်တွန်းအမ်ဒရူးကလည်းမြန်မာပြည်ရင်းစစ်အတွက်နိုင်ငံတကာတုံ့ပြန်မှုကရှင်းရှင်းလင်းလင်းမရှိဘူးလို့လည်းပြောထားပါတယ်ရှင်ဆလဘီရခိုင်ပြည်နယ်ဘူတိတောင်မောင်းတော်မှာဝါခုတ်သွားတဲ့ပြည်သူလူအုပ်ကိုအာစာလက်နက်ကင်တွေကတပ်ဖြတ်ခဲ့ကြောင်းအရခတ်တော်အေအေကသတင်းထုတ်ပြန်ထားပါတယ်ဘူတိတောင်မြို့အမတ်နေ့ရက်ကရွာတိတ်ရွာကအသက်68နှစ်နဲ့65နှစ်အရွယ်အမျိုးသားနှစ်ဦးသည်အောက်တိုဘာ9ရက်နေ့မနက်မှာဘူတိတောင်မြို့နယ်ဂုံနာကျေးရွာကိုဝါခုတ်ရန်ထွက်ခွာသွားရာပျောက်ဆုံးခဲ့ပြီးအေအေရဲ့အာရခပြည်သူလုံခြုံရေးတပ်ဖွဲ့တွေကလိုက်လံရှာဖွေခဲ့ခြင်းဖြစ်ပါရဲ့ရှင်ပျောက်ဆုံးနေသူနှစ်ဦးရဲ့ရုပ်လောင်းကိုအောက်တိုဘာ10ရက်နေ့နက်မှာဂုံနာမူဆလင်ရွာရှိနေအိမ်ခြံဝင်းတစ်ခုမှာတွေ့ခဲ့ရကြောင်းပျောက်ဆုံးနေသူနှစ်ဦးရဲ့ဥကောင်းကိုဖျက်ပြီးမြေမြုပ်ထားခြင်းဖြစ်ကြောင်းအေအေကထုတ်ပြန်ထားပါရဲ့အဆိုပါရုပ်အလောင်းနှလောင်းကိုအရခပြည်သူတော်လှန်ရေးအစိုးရ DLEPFE အရခပြည်သူလုံခြုံရေးတပ်ဖွဲ့များအုပ်ချုပ်ရေးဘက်ဆိုင်ရာဝန်ထမ်းများနဲ့မှုခင်ဆိုင်ရာစစ်ဘက်ဝန်ထမ်းများအပါအဝင်ပူးပေါင်းတပ်ဖွဲ့တွေကတွားရောက်တူးဖော်ပြီးလိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့အသိပေးထားပါတယ်။အဲဒီနောက်အသက်ဆုံးမသွားတဲ့သူနှစ်ဦးရဲ့မိသားစုဝင်တွေကိုအကြောင်းကြားပြီးအလောင်းတွေ့ရှိတဲ့နေရာအနီးအနားမှာပင်ကောင်းမွန်စွာမြေမြုပ်တကြိုခဲ့တယ်လို့လည်းဆိုပါရယ်အပြစ်မဲ့တဲ့ရွာသားနှစ်ဦးကိုတပ်ဖြတ်ခဲ့တယ်အာစာမူဆလင်အကြမ်းဖက်လက်နက်ကိုင်တပ်ဖွဲ့တွေကိုလိုက်လံရှာဖွေလျက်ရှိကြောင်းအေအေကထုတ်ပြန်ထားပါရယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းမြင်းကြံမြို့နယ်မှာစစ်ရှုံးကောင်စီကသူတို့ထိန်းချုပ်ထားတဲ့နေရာတချို့မှာသကောက်စင်းကောက်ယူပြီး PDF ထိန်းချုပ်နယ်မြေကိုဆင်းရင်လာကောက်ပါကတညာမီမဟုတ်ကြောင်းမြင်းကြံ blood type က MBT တက်ဖွဲ့ခေါင်းဆောင်ပိုမိုက်ခေကပြောထားပါတယ်ရှင်။အာနာသိန်းစစ်ကောင်စီကအော်တိုဘာ၁ရက်နေ့ကစပြီးသကောင်စီရင်ကောက်ယူရနေရမြင်းကြံမြို့နယ်တွင်မြို့ပေါ်နှင့်စစ်ကောင်စီထိန်းချုပ်ရာကျေးရွာတချို့၌သာသကောင်စီရင်ကောက်ယူနိုင်ကြောင်းအကယ်၍ PDF စိုးမိုးနယ်မြေကိုသကောင်စီရင်လာကောက်ပါကတညာမီမဟုတ်ကြောင်းမြင်းကြံ blood type က MBT တက်ဖွဲ့ခေါင်းဆောင်ပိုမိုက်ခေကပြောထားပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှငတော်လာပုံကင်းခြင်းနဲ့အနာကခင်ပစ္စည်းစိတ်သက်စွာအတူညီကြိုးစားပြန်ကြော်မြည်ဖယ်ရယ်ပြီးတော်စုအတွက်အသက်သွေးပေးဆက်မြည်တာဝီကိုစီထဲရွေးကြမြည်
Nine and over to six,